tradition. A linda tava kaya bongo. Tradition. A linda. Whoa, whoa, whoa. Tradition. A linda twin bobby. Tradition. A linda twin bobby. ชื่อ নাম เนี่ยโนสบาร์เอ่อชื่อน้องนามเอ 63 คือบาร์เอ่อชื่อน้องติเนี่ยคริสต์มาสอะไรนี้ตะคูลงท่าบาร์เอ่อไลท์ดาร์ออกซาวตะเนี่ยเป็นจริงๆในคอมพิวเตอร์บาร์เอ่อตีอารอชื่อน้องเอชื่อน้องเนี่ยชื่อลองไคนะเนี่ยชื่อน้องเนี่ยเป็นชื่อไคโนคือบาร์เอ่อตีสูรีอารออ่าเสียโซลวนคุณน้องเนาะอ่าพี่รู้ชื่อไคโนอ่าพี่รู้ชื่อเจ้าตัวเนี่ยชื่อ รักสุดที่รับเนาะใครขันมูพี่รู้ชื่อชินเนาะพี่รู้ชื่อมาส่งเต็นโดมาโชว์สุขเข็นโดมาเอาใส่สีโดมามีมีเคโดมาโจจาโดเล็บปาวันบาร์เอ่อทุกชาติตะคู่อ่ะเนาะมามีมีเคบ่เนาะจีโนยิ่งถ้าเด็กชินเลยที่สุดที่รับบาร์เอ่อตุยเอ่อคริสต์มาสนอกสุดชินเลยบ่ตัวมันส่งเข็นอ่ะเมียมาปีตัวเราอ่ะ CNB、スティルマーでこれも載ってる。あ、めっちゃ超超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 超
ထွက်လာလို့ရှိနေအားပေးကြပါဒီနေ့ခရစ်စမတ်မှာအားလုံးပဲညီတချင်းဝမ်းမြောက်ချင်းကျမ်းမာချင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးပါတယ် God bless you all thank you bye bye ချင်းစွာဖတ်ခင်ကြီးလို့ကျွန်တော်ပါတယ်ယူမုံဝင်ကျမ်းမာလို့ပေးခရစ်စမတ်ချင်းခရစ်စမတ်ခွေလေးရှိပါတယ်အဲဒီခွေလေးတွေမှာကျွန်တော်သခင်တကုတ်ဆုတောင်းရပါတယ်ခရစ်စမတ်ဆက်ပတ်တဲ့ရှင်လေးဖြစ်ပါတယ်ဒါကျွန်တော်တို့အတွက်အရေးကြီးကြီးပါတယ်ခေတ်ကလည်းအများဆိုးနေတဲ့ချိန်ဖြစ်ပါဘူးခမ်းမကြီးစိုးချင်းမပါတယ်ကြီးစိုးချင်းမပါတယ်ဖျားကြီးအမဘုံချိပါသည်ကြီးစိုးရောစီတိုင်းရဲ့အသက်တာကိုဖျားသခင်ကဒီရည်ကလာဆိုတဲ့ခါနေဘူးရရဲ့အခွင့်အဲ့ကွဲကဘလို့ရုပ်သိမ်းခြင်းဆိုတဲ့အဟောင်းပြာမှုတခုရှိပါတယ်ပြီးတဲ့ခါကျတော့ရှင်ခုနှစ်နှစ်ဒီရည်ကာလပြီးသွားတဲ့ခါမှလည်းဒီရောကာလကိုကျွန်တော်ဝင်စားတော့ခုနှစ်တူခြေစွချူဝံရဲ့တက်တာကြောင်းလဲခြေတစ်ခုစီတိုင်းတွေအတွက်စိတ်ဝင်စားစရာအင်မတန်ကောင်းပြီးမှခြေစွချူဝံစရာဝမ်းမြောက်စရာကောင်းတဲ့သက်တာကိုတော့ပြင်ဆင်ထားတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှဂျော့ရှာအဲ့ဒီတခြင်းစာသားလေးတွေကိုအရင်ငယ်ထည့်ပြီးမှသူရေးထားတာလေးေပါရှိပါတယ်အဲ့ဒီကျေးဇူးတော်ချီးမွမ်းပါတယ်ကျမ်းနာသူရောက်စီတိုင်းပုံမှန်လေးဖျားသခင်ခေါင်းကြီးပြပါစီမြို့ကျေးဇူးများအပေါ်မှာလေးဖျားသခင်ခေါင်းကြီးပြပါစီ Hello ခရီးရန်တင်းချစ်သူညီကောင်မမရောက်စီတိုင်းကိုဒီနေ့ကနေတော့ကိုဆက်တာပါတယ်မကြခင်ထွက်ရှိမယ်ခရစ်စမတ်ခွေလေးမှာသုံးနေတဲ့အချင်းတို့ပါဝင်ကြည့်ဆိုထားပါတယ်ဒီဂျိုးဆက်ပွန်ရေးပေးထားတဲ့ဝမ်းမြောက်စီရီးဆိုတဲ့ချင်းလေးကိုကြည့်ဆိုထားပါတယ်ဒီတချင်းလေးလဲခရစ်စမတ်တိုင်းမီမကြခင်ထွက်ရှိရမယ်ဆိုတဲ့အကြောင်းဒီနေ့ကနေတရင်ကောင်းပါချင်ပါတယ်တချင်းချစ်သူခရစ်ယာန်ညီကိုမမအရောက်စီတိုင်းအားလုံးပေါ်ဖျားရှင်နေတဲ့ချင်းဝမ်းမြောက်ချင်းကောင်းချီးမင်္ဂလာတက်ရောက်ပါစေကျေးဇူးများတင်ပါတယ်အားလုံးပဲမင်္ဂလာပါစပါတော့ FM ဖြစ်ပါတယ်ဒီစစ်ဒီပြည်သားအားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါတယ်အခုခရစ်စမတ်ဒီတချင်းလေးနောက်လာကြလို့ရှင်ထွက်ပါမယ်ဒီခရစ်စမတ်ဒီချင်းလေးမှာပေါ်လေးဂျိုးဆက်မွေးရထားတဲ့ဒီချင်းများဆက်ရင်ဆိုတဲ့ဒီပေါ်တော့မမဆက်ဆိုင်ပြီးထားပါတယ်ဒါကြောင့်ခင်ဗျတိချစ်ဒီပိတ်တများအားလုံးအားပေးကြပါဦးအာနားဆင်ကြကြပါခွန်အားယူကြပါဦးလို့ပြောချင်ပါတယ်အားလုံးမဖြတ်ရှင်ကောင်းစီပေးပါလို့ရှင်ပိတ်တချင်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်နန်းတော်ဖြစ်ပါတယ်အခုကျွန်တော်တို့ညီငယ်လေး George Moisison နဲ့ Christmas Album ချက်ရှိပါတယ်ဒီ Album ထဲမှာကျွန်တော်နန်းတော်ကတချင်တစ်ပုဒ်တည်ဆူထားပါတယ်ဒီတချင်ကိုလည်းဒီညီငယ် George Moisison ရေးထားတာဖြစ်ပါတယ်ခရစ်စမတ်နဲ့ပတ်သက်ပြီးကျွန်တော်တရင်ကောင်းတစ်ခုပြောချင်ပါတယ်ခင်ဗျာတို့ဘသူတွေဘလို့ပဲဒုက္ခရောက်နေပါစေเนาะဘလို့ပဲနေမကောင်းမကျန်းမာမှာဖြစ်ပြီးအရာပုံမှာလဲနေပါစေเนา
လုံတဲ့စီးပွားရေးတွေအကုန်ဆုံးရှုံးကြရှုံးပြီးတော့ကိုကိုကိုတတ်သိချင်းစိတ်ပေါက်နေတဲ့လူရှိနေပါစေ။ဘူးတွေကိုဝိုင်းတဲ့လူထိုးပြီးကြောက်ကြအကွက်ဆင်ခံရတဲ့လူတွေရှိနေပါစေ။ဒီလိုကြုံတွေ့ဒုက္ခရောက်နေတဲ့ယူကိုမမတွေအားလုံးကိုကယ်တင်ပေးနိုင်တဲ့အပြောမဟုတ်လက်တွေ့ကယ်တင်မဲ့ကယ်တင်ရှင်ယေရှုခရစ်တော်ကဘာသာရေးနဲ့မဆိုင်တဲ့လူမှန်သမျှလူတိုင်းရဲ့အနာမှာရှိတယ်ဆိုတာအခုပင်ရှိတယ်ဆိုတဲ့အကြောင်းကျွန်တော်တင်ကောင်းပြောပြစေ။ဆန်လေးစမ်းကြည့်ကြဖို့ကျွန်တော်တက်တွန်းပြစီခင်ဗျာပြီးလို့ရှိရင်ဒီအယ်ဘမ်ထွက်လာတဲ့အချိန်မှာလည်းအားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်အရောက်စီတိုင်းဖျားတဲ့ခင်ကောင်းကြီးပေးပါစေကြံ့မာပါစေချမ်းသာပါစေကျေးဇူးများတင်ပါတယ်ခင်ဗျာအားလုံးပဲမြင်ပါပါကျွန်တော်တော့ဒီနေ့ဆိုခိုင်းလို့ဖြစ်ပါတယ်ကျွန်တော်အားလုံးအတွက်တင်ကောင်းလေးတစ်ခုပေးချင်ပါတယ်အကြံမှာကြားရောက်လာမဲ့ Christmas ပွဲတော်အတွက်ကျွန်တော်ဒီစနေ့ Christmas အချိန်အားလုံးကိုဒီတို့ပေးအပေါ်ရှိပါတယ်။အဲ့ဒါပေမဲ့ခေါင်းစဉ်တိုက်တော့ series တိုက်တော့ဒီနေ့တော့ကျွန်တော်စောင်းတရရဲ့ gallery တင်ပါဆိုတော့ကျွန်တော်ဒီနေ့ညနေဖြစ်ပါတယ်။ဒီခွဲမှာကျွန်တော်ရှင်းတပုတ်ပါဝင်လာပါတယ်။ဘာလို့ကတော့ Christmas Lady ဆိုတဲ့ channel ကိုပြောအလွန်နဲ့ဆောင်းလို့ရှိသေးပါ။ Christmas Lady ရဲ့ channel ကတော့ခေတ္တရှင်မားကရှိုးကြဆိုတာ channel ပေါ့နော်။နောက်ဘက်ကကျွန်တော်ပရမီကြီးတဲ့နောက်ထပ်ဟိုကျွန်တော်ခြေရတဲ့မှာအချောစုကနေကျွန်တော်နဲ့စုံတဲ့ပါဝင်ပြီးဆိုအပ်ဖြစ်ထားတဲ့အခွင့်အရေးဖြစ်ပါတယ်ဒီခွေထဲမှာကျွန်တော်တို့အပြင်ကိုနောက်ထပ်စီနီယာဒေသရှင်တွေအများများစွာနဲ့စုံစုံညီညီနဲ့ကျွန်တော်တို့ဝန်ဝန်အကောင်လုံးပေါ်တော့စူးစမ်းရတဲ့အခွင့်အရေးဖြစ်ပါတယ်အချိန်ကြီးမှာဖြစ်ရှိတော့မှာဖြစ်လို့ကြောင့်မလို့အားလုံးနဲ့အပြင်ကြဖို့ညော်နေရတဲ့တက်ပြီးတော့ကျွန်တော်အကုန်လုံးတောင်းယူထားတာဖြစ်ပါတယ်ကျွန်တော် Cost Power Music Band နဲ့တိကပ်ပြီးတော့ကျွန်တော် Studio CMP Studio ကနေကျွန်တော်အကုန်လုံးတိကပ်ခြင်းကိုကျွန်တော်လုပ်ဆောင်ပါတယ်ဒီသချင်းထဲမှာကျွန်တော်အခက်အခဲအများကြီးရှိပါတယ်ဆိုတော့ကျွန်တော်တိကပ်တဲ့အခါမှာကျွန်တော် Player တွေဆူလာတော့ပြီးတော့အတီတန်ဂျန်ဆူတော့ဒီကျွန်တော်တယောက်ပြီးတယောက်ခေါ်တယ်ကျွန်တော်အဲ့ဒီထဲမှာအခက်အခဲမှုမြောက်များစွာတဲ့ကကြော်ဖြတ်ပြီးတော့အကောင်းဆုံးတိတန်ရှင်တွေဖိတ်ခေါ်ပြီးတော့ကျွန်တော်အားလုံးပါဝင်တိကပ်ကြပါတယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်ကျွန်တော်တိခပ်ပြည့်တဲ့နောက်ပိုင်းမှာဒီဓာတ်ရဲ့အကုန်လုံးကိုကျွန်တော်ဒီမှာ mixing and mastering ဆရာဒီမှာဆောင်းလို့နဲ့ကျွန်တော်တိုက်ပင်ပြီးတော့လောဆောင်ခြင်းဖြစ်ပါတယ်ကဲဆရာနေဖြစ်တော့ဒီအခွေထဲမှာ mixing and mastering လုပ်တဲ့ခါမှာအခက်ခဲတွေဘာရှိလဲမသိဘူးเนาะဆရာစစ်လားခက်ခဲမှုတွေကတော့ထူးခြားတော့မရှိပါဘူးဒါပေမဲ့ vocal နဲ့ vocal တနေရာသွင်းတယ်အတီးရတနေရာသွင်းတယ်အဲ့ဒါပြန်ဆုတဲ့ခါမှာဘောနည်းနည်းလေးဟိုအဲ duration မကြိုက်တဲ့ဟာလေးတွေနည်းနည်းပါးပါးရွှေ့ရတာဒါတော့ပါပဲတော့ကြတော့မရှိဘူးအဲရန်ကောင်းတယ်သူသူရင်ဒီကျွန်တော်တို့ဘာမှမပြောမကောက်ဘောနော်မြန်မာလိုခရစ်စမတ်သချင်းတွေမထွက်တာတော်တော်လေးကြာပြီလို့ကျွန်တော်ထင်တယ်ဘောနော်ဒါလည်းဘာဖြစ်တကယ်ထွက်တဲ့အခွေလေးတစ်ခုပဲနောက်ဆိုတော့လည်းတော်ဆုံးမှာအထူးကြအနေနဲ့ကျွန်တော်မိမိကမဆုံးခင်ဘောနော်သူခရစ်စမတ်ချင်းတဲ့မှာမိမိကရဲ့နောက်ဆုံးဆူသွားတဲ့ခရစ်စမတ်လေးခရစ်စမတ်တချင်းလေးဖြစ်ပါတယ်ဗောနော်ဒီဆောင်းနေဆောင်းတညရဲ့ကတဲ့ချင်းဟုတ်ကဲ့ခွေလေးကတော့ဟိုအရန်ကောင်းတဲ့ခွေဖြစ်တယ်အားလုံးအတွက်လဲတကယ်ပဲဟိုခွန်အားတစ်ခုတာမကခရစ်စမတ်ရဲ့က
getting in a patate in the chin or the ding on you along Jayame, a quilly people. As given the aquinet, but the bit of mixing loaded come by the podio, pito, I added the bite your shilam, you know. Come on, the chin are variety of song lady, stang a song lady, okay. So, Rolly, Babio, Mapia, not gonna come on, Mapia, Yata song each year, so. ကောင်းတဲ့အခွေလေးတစ်ခုပါဘူးโอเคโอเคဆိုတော့ဒါဆိုတော့ခရစ်မတ်အဲဒါနဲ့လက်ဆောင်လေးပေါ့เนาะဒီမှာကြည့်ရှုနေတဲ့သူများကိုတစ်ချက်လုံးပြောပြပါစီအာခရစ်မတ်လေးရောက်တော့မယ်ကိုဗစ်ကြီးလည်းအမြန်ဆုံးထွက်သွားဖို့ပဲကျွန်တော်တို့မျှော်လင့်နေဆိုတော့ခရစ်မတ်အချိန်မှာအားလုံးအာငြိမ်ငြိမ်ချမ်းချမ်းနဲ့ကျွန်တော်တို့ဖြတ်ကျော်နိုင်ပါစေလို့အားလုံးဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါ
အားလုံးအားပေးကြပါဒီကျွန်တော်တို့ခရစ်စမတ်ရက်သီလေးမှာကျွန်တော်မထွက်တာလဲကြာပြီခုနပြောတဲ့အတိုင်းပဲဆိုတော့မကြတဲ့ကြာပြီပြီးတော့အားပေးကြပါအဆူတော်ဒီတည်တန်းရှင်လေးမြတ်မြတ်စွာဘုရားပါတယ်ဆိုတော့အကောင်းဆုံးလဲတိခတ်ပြီးတော့အကောင်းဆုံးလဲ mix and master လုပ်ထားပါတယ်အားပေးကြပါလို့ပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အားခွေထွက်လာလို့ရှင်လဲအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးပဲဖျားရှင်ကောင်းကြီးပေးပါစေ God bless you